ဝက်သက်ကတော့ဒီ virus ပိုးကြောင့်ကူးစက်တဲ့ရောဂါပေါ့နော်အဲ့တော့တကယ်လို့မထိတွေ့ဘူးယင်ဒီပြင်ဘယ်သက်ရမှာဆိုဖြစ်နိုင်တယ်အဲ့တော့ဥမာများသောဖြစ်တော့ကလေးတွေမှာဖြစ်များဆုံးဒီ January ပတ်ဝန်းကျင်ပေါ့နော်ဒီနှစ်ရဲ့အစပိုင်းမှာ၄လလောက်မှာဖြစ်များဆုံးမှာအဲ့တော့ဒီကူးစက်တာတော့သူကလေထဲကနေပြန့်လွတ်ပြီးတော့ဝက်သက်ဖြစ်တဲ့လူကချောင်းဆိုးလိုက်တယ်နာစီလိုက်တယ်ဆိုရင်ကူးသွားနိုင်တယ်ပေါ့နော်အဓိကလက္ခဏာတွေကတော့အရန်ဖျားတာပဲအပြင်းဖျားတယ်ဝက်သက်ဆိုရင်ဖျားနည်းနည်းမဟုတ်တော်တော်ကြီးဖျားတယ်အစာအသောက်တွေပြတ်တယ်ခေါင်းတွေကလက်ကိုလက်တွေကိုက်တယ်မျက်လုံးတွေနီးတယ်နော်သူကချောင်းဆိုးတယ်ချောင်းဆိုးနာစီလေချောင်းနာအတန်ဝင်ဒါတွေဖြစ်တယ်နောက်ပြီးတော့တော်တော်များများလည်းတော်တော်လည်းမှိမ့်ပါနော်အဲ့ဒါပြီးတော့လင်းငါးရက်လောက်ကြာလိုက်သူစင်တော့သူကနဖူးဆန်စားဆပြီးတော့အနီးပိန်လေးစထွက်တယ်ဒီနေပြင်းတွေကမျက်နှာရောက်တယ်ပြီးရင်ရင်ဘတ်ဘိုက်ခြေရောက်ပေါ့နော်အဲ့လိုပြန့်သွားဖို့အတွက်အကုန်ပြည့်သွားဖို့က48နာရီလောက်ကြာတယ်။အဲနောက်နီပြင်းနဲ့နည်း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 မဟုတ်ဘူး။သူကအဆုတ်လိုက်ဆုတ်လိုက်တစ်ခုနဲ့တစ်ခုဆက်နေတော့ပေါ့နော်။အဲလိုနီပြင်းနေအများကြီးထွက်လေရှိရဲ့။အဲတော့ဘာမှနောက်ဆက်တွဲလက္ခဏာမဝင်တော့ဒီခြေထောက်ထိရောက်ပြီးရင်အပြားကျသွားတဲ့ကလေးကနည်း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 ပြန်လန်းလာတော့ပေါ့နော်။ဒါပေမဲ့အဲ့ချိန်မှာပင်မနဲ့ဥမာလင်းကားရဲ့ဖြားပြီးပင်မထားတဲ့စားတော့ရေမဝင်လာတဲ့ဒဏ်တွေခံရတယ်။အဲ့ဒီမှာမှနောက်ဆက်တဲ့ဘက်တီးရီးယားနမိုနီးယားပေါ့နော်ဆွေးအိမ်မိဝင်တာတို့ဝင်းပြက်ဝင်းဆိုးတော့ဝင်တာဆိုလို့ရှိရင်ကလေးကပိုဆိုးသွားတာပေါ့ပို့ပြီးတော့အနေရရှိသွားတယ်ဒါတော့ခင်မီကုသမှုတွေမလုပ်ရင်ပါခင်မီကုသမှုတွေလုပ်ရင်တော့ဟိုသေးပြောက်တာပါညာတော်တော်ရှားပါတယ်